大老婆他办呀，你不要脸的，对吧？喏，大老婆他办呀，哎，你这个，你不能大老婆，大老婆他办呀，好的嘛，这个嘛都不要，大老婆，哎呀，这人都出来玩，好的嘛，好的嘛，大老婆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 ，大老
Yeah,
你把我们这个，啊，唯一呗。那龙，那龙有啊？那哎，那哎有啊？我你妈拉定开嘛？嗯。所以说你那包有啊，拉包有啊？那哎有啊？那哎有啊？没得，我他妈拉嘛啦？好，变嘛。 都要不咋了，好，都要不咋了，那好多地方没得，都不咋了。这里这里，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 这里这
这边的，是啊。三年了嘛，你这三年多的了。还没多的多。在哪弄的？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 
那个醉了，醉了，醉了，醉了。哎呦，这也累了，累了。这个不玩了，跑你家半夜出来，跑你家，你过来跑你家半夜。跑你家，你小么转的，还有表妹。跑死你了，我。你家里也没跑去。 真的玩的，现在都是。你呢？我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 呢
ยิ้มยิ้มเลยเลยข้ามาโอ้โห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 ยิ้มยิ้มเลยเลยข้ามาโอ้โ
ဒီမြုပ်နေတဲ့ခါသမျှမှာအေးဒီကျိုးတွေကငါတို့တိုက်သွားမှာဆိုရတယ်တိုက်တယ်ဟုတ်တယ်ဒါပေမဲ့တို့အစီအပေရင်းပါလေရှော့တက်လို့မရဘူးရှော့တက်လို့မရဘူးအားဒီလိုနိုင်ချက်ကနေကြောက်တယ်ဒီကလေဒါကျိုးရဲ့အေးနော်လေရဖုန်လေဖက်ကင်းနဲ့ဖုန်လေဟုတ်ရည်နောက်ဆုံးတော့ရပြန်လာတော့ဆုံးတော့ရနော်ဟိုမြောက်တော့မြောက်အခုကျူးလေးတက်လာမြောက်အောင်ဟိုရလားဒီရလားဆက်ခါတမရမှာကမ္မလက်ပြန်ဘက်ကနွေးကနွေးတော့အေးရဟုတ်တယ်ခါရေထက်တက်ကိုရှိရတော့ပြည်ပြည်တော့တောင်းတော့ဘယ်ဒီလိုရှိကလာတော့ဘယ်သွားနေကြလဲချင်းနေချင်းဒီဘူရီရွာလာပြီဘာလဲဘောတော့ဘူရီရွာလာနင်ကနေမနေတော့ခြေထားကိုအိမ်ဆိုမျိုးပဲကွာတော့ထင်းလို့အဲ့ဒါဟိုဘက်ဟိုဘက်ဟိုဘက်နေချောင်းရတစ်ဖက်ကံဟိုဘက်ကဟိုမှာရွှေဖြည့်ရွာကြီးအဲ့ရွာရင်ဒီလိုပဲနေမရှိတော့ဘက်ဒီဘက်ဒီစီကတန်းတယ်ဒီမှာနေနေနေဟဲ့အောင်နေဘူရီရွာကနေတိတ်စီတော့ဒါမနီးရင်ငင်းနေနေထားရေးရှိရင်စားရနေအောင်မင်းစားရင်မနေ့ကဘာမှမစားဘူးရွာလေ၄၅၆ပါဆိုတော့တော့တော့အကြည့်တော့နေသားလမ်းမဆက်တော့ရည်ရွယ်လို့ဒီကွာအေးဘူးကမိုးစားရလိုက်တော့မိုးရမ်းကြည့်လို့ရှိရင်ကျွန်တော်တို့လည်းတို့ရေခါပို့အစီအစဉ်တို့လည်းလိုက်ယူပို့အစီအစဉ်တောင်ချရည်ဆိုတာရေတောင်ချရည်ဆိုတာတော်တော်ဆိုးတာဒီဘောတက်မှာရေဘူးတွေပါကြမ်းယူခဲ့ဟုတ်တယ်
ကျွန်တော်အခုဒီရွာမှာဒီရွာရင်ကျွန်တော်တခြားရွာတွေဝင်နေရရှိသေးတယ်။ဟောဒီလိုတော့ဒီရွာအခြေအနေကြောင့်ဒီရွာကြီးနေရပါ냐။ဒါဆိုဘက်ကကူးလိုက်ရွာတွေပေါ့ကွာ။အားလေး။ပြင်းလို့နှုတ်ဆက်လိုက်အမ။ပြင်းလို့နှုတ်ဆက်လိုက်ဒီမင်္ဂလာပါပါ냐ကြီး။ပါပါနဲ့။ရွာလိုက်ဒီ။ပြင်းလို့ဘောင်းနေတာကြီးလို့ ဟုတ်လားဟမ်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 
啊，大妹，啊。啊，你我来，你我来，我来啊。